ဇက်ကတော့ဒီကောမဒီနဲ့เนาะဒီဒရမာလေးနဲ့သွားတဲ့ဇက်ကပေါ့เนาะရှေ့မှာကျွန်တော်အကြီးလေးနဲ့ရည်ရပြီးတော့နောက်ပိုင်းကျရင်ကောမဒီဒရမာလေးဖြစ်သွားမယ်ဇက်ကလေးတခုပါအဓိကတော့ဒါရွာတလေးပါเนาะရွာမှာဒီမှာပေါ့ကျွန်တော်အဓိကတော့เนาะဒီနေတူးပေါ့เนาะနေတူးရဲ့ item ကတော့ဒီရွာထဲမှာတော့လူမိုက်ကြီးဖြစ်နေပြီပဲကြည့်တဲ့ပရိသတ်ကတော့ဒီကောင်ဟာတာပုံစံပေါက်တယ်ရွာထဲမှာတော့ဂေါ်လီပေါ့เนาะဒါပေမဲ့ကြည့်တဲ့ပရိသတ်ဟာတာပုံစံတို့တူပဲဥဝဲဆိုတာကလည်းဥဝဲကလည်းသူ့ရဲ့ item ဘိုင်းကတော့ဒီရမှာနုံအားတတပရိသတ်ကြီးစရာလေးပေါ့เนาะအဲ့ဒါမျိုးနှစ်ခုလေးကိုကျွန်တော်ဇက်တယ်ရတယ်ဟုတ်ကဲ့ဒီကားနဲ့ပြောဒါကတော့ကျွန်တော်ဟာတာပေါ့เนาะနေတူးကဟာတာကလည်းရှားတယ်ပေါ့နောက်ပေါ့ဥဝဲကလည်းဒါမျိုးဇက်ကောင်လေးရှားတယ်ပေါ့เนาะဥဝဲကပရိသတ်မြင်နေတဲ့အချိန်မှာဥဝဲကဒီ storm note character တွေများတာဒါမျိုးအပျော့လေးနဲ့ဒီအာတတတွေလောရဥစ္စာတွေပေါ့နော်ပြိတ္တလက်ခံပြီးတော့ပြိတ္တပျော်ရွှင်နိုင်မှာထင်တာဟုတ်ပါအကျေစုမင်္ဂလာပါခင်ဗျာဒါကျွန်တော်တို့ခုနကကားမြောက်ပေါ့နော်အမတ်တရားအနေနဲ့ဒါကိုနေတူးနဲ့ပထမဆုံးတော့ရိုက်ပူတဲ့ကားပေါ့အဲဒီကားမှာတော့ကိုနေတူးနဲ့အပြိုင်တေးဥဆောင်တာပေါ့နော်အဲကာရက်တာလေးကနည်းနည်းချက်ဘိုးပေါ့ဒေးဗစ်ဆိုရဒါညောက်ကြွားညောက်ကြွားနေအဲ့လိုမျိုးပြီးတော့ဟိုကိုချစ်တဲ့လူကိုအဲ့လိုပြိုင်လိုက်တာပေါ့မဟုတ်ဘူးဟုတ်လေလေမှုနဲ့ဖမ်းထားတာဟာကီးပေါက်တာဖမ်းလို့ရမလားမင်းလည်းပေါက်တယ်ဘာလည်းပေါက်တယ်သူအားလုံးပေါက်တယ်လူမိုင်းကီးပေါက်တယ်လူကြီးဆိုပြီးတော့အဲ့ဒီကောက်တဲ့ပုံပဲစဉ်းစားနေတယ်ဒါ country with of president မဟုတ်ဘူးမင်းမတိုင်မဟုတ်လို့ပြောရပြီမင်းဘူးလို့တိတ်ပြီးချင်းငရုတ်သီးမစားနဲ့အဆက်ရှောင်ဘာတိုင်လို့လဲကွာငရုတ်သီးစားရင်ရှားတဲ့အလုပ်လုပ်လို့မရဘူးဝင်းဘူးဝင်းဘူးဝင်းဘူးနေတဲ့ဒီပင်းနဲ့မင်္ဂလာကိစ္စကိုငါဖက်မကြားချင်ဘူးကြားရင်တော့တယောက်သရုပ်ငါတက်တယ်မှာဟမ်နားရရနားရဒီကငါ့ကိုမခန့်တဲ့သဘောလားငါတောင်းပါပါလေငါခုနကလေညို့လေလှုပ်ခနဲနဲ့ပြောမှဆိုမှရှိမှငါ့ကိုခုတ်လို့ပါရနော်နော်ငါဒီမှာစိတ်ချလိုက်ကြအိတ်လိုက်တာပဲတော်တော်မယ်။ပါမွေးရှိမနေရရာမဟုတ်ဘူး။ဘူးဒီငုံတုံဒီတွင်နာမွေးဆိုင်ရခဲ့မှာတော်ရမြေတီ။လုံသားမှာဆွေမြဲစွာထုံရင်ဆွတ်ပြတ်နေချစ်သူတည်လေ။ကောင်းပါလိမ့်ဆိုတာငါတို့မျက်နှာချိုတဲ့လူမှအဲ့အလိုလိုက်ပူဇော်ပြီ။အဲ့ဒီတော့မင်းကတော့မျက်နှာချိုရင်ရင်အိတ်ကထဲမှာတကယ်ကာကွယ်မဲ့လူရှိလားရှိပါဘူးကာကွယ်မဲ့လူရှိလားရှိပါဘူးရှိရဲ့သွားစီရရှိတယ်လို့သွားပြီလို့တရားကအဲကောပုတ်ပါးကိုနှစ်ခါပြန်တက်ပြီးရရနောက်ဆုံးအင်ဒီကိုတစ်ခါပြန်တက်ပြီးရရအဲအမတရားပဲအဲ့တော့ဒီကားမှာတော့ပုံရင်းကြိုက်တာပုံရင်းကြိုက်တာအလူကဟိုနည်းနည်းထုံထုံအာအာပေါ့နော်ထုံအာအာလေးနောက်ပြီးတော့ဒီသူကမျက်စိရင်းနေရာကမျက်စိမှုံလို့ဆိုတော့အဲ့လိုမျက်မှိုင်နဲ့မှန်ကြောင်ပေါ့နော်အဲ့လိုမြောက်တယ်နော်ကိုတော့ကိုင်နေပင်သူမပါပဲလှုပ်ကိုပဲရွာက၆နေပေါင်းပြီးလင်းလူရတဲ့ရှုပ်ပြောင်းလိုက်ကဘာချီရဲ့လေသိတော့မြင်ဘူးဒါလည်းမဟုတ်တိတ်ကြောက်တော့အရှုံးချုပ်နေရတဲ့ကိုတိတ်ရောမသွားတော့လာထီးတဲ့ကမသားပေါ်မယ်မဟုတ်ဘူးဒီကိစ္စကိုနေလက်ခံလိုက်တယ်ပေါ့ဟုတ်လားမဟုတ်ဘူးမဟုတ်ဘူးနင်ကတော့မခန့်တာလားပြောခန့်ပါတယ်ငါနဲ့ကိုခန့်ပါတယ်ဟာခန့်လား
နေစီမငါလှုပ်လာတောင်းနေရမဟုတ်ဘူးငါလာမနှောက်နဲ့မဟုတ်မနှောက်ဘူးလေငါနေကိုကြောက်ပါတယ်လို့ပြောတာဒီပွဲကိုနေအခုချက်ချင်းညင်းအေးညင်းမယ်ဟာပြီးရင်ဟာကိုယူရမယ်လို့ညင်းအေးယူရမယ်ကျမတော့ကျေနပ်ဘူးဟုတ်ကျမတော့ကျေနပ်ပါတယ်တော့ကိုရာမသေးနိုင်နေနဲ့ငါကိုကမသေးနိုင်လားအိုးတလုံးတော့ကောင်းကောင်းသေးနိုင်ပါတယ်ဆိုလေတဲချင်းလေးတဲလေးတဲတဲ့ဟောလာတဲပါအိုးရှင်ပြီးတော့တဲမင်းကလေငါပြမယ်အဲ့လိုပဲရေးနေရမလို့ငါပြတယ်မှာရေးစရာလည်းမပါပဲနော်ဟာအမလေးအဲ့ဒါတို့အာစတိရဲ့ပြောဖို့ကောင်းပါမှာတော့အဲ့လိုရွာဇက်ကလေးမှာမှာအဲ့လိုဟာတာဥမုံကလည်းရိုက်တာလည်းအဲ့လိုမျိုးအရန်ကြီးစရာအရန်ပြောတတ်တယ်လေဆိုတော့မှတော့အဲ့လိုအွန်စီးမှာလည်းရတယ်အဲ့လိုအနောက်မှာဟိုစီးမှာမှာမဟုတ်လဲဒီတိုင်းပဲကိုယ်လူတွေနဲ့ဆိုလို့ရှိရင်လည်းအချိန်ပြည့်ပျော်နေရပါတော့အဲ့လိုပျော်ပပပဲရိုက်ခဲ့ရတာပေါ့ဟာတော်ပြအဲ့လိုဟိုသူ့ရဲ့အဲ့လို plot တွေကလည်းရရတယ် dialogue လေးတွေကလည်းရရဆိုတော့ပျော်ဖို့ကောင်းတယ်တော့ထုံးစံတိုင်းပေါ့မိမစားလည်းမိမစားဒါပေမဲ့ရဲလီမတော့ဟာတာ line back ကိုရဲလီမတော့ကူရတဲ့လူတွေဖြစ်တဲ့အတွက်ကိုဒီကားမှာအားလုံးဟိုပေါ့ဇက်ဖို့တယောက်နေနဲ့တာဝန်ချေအောင်เนาะမြန်သားမင်းသမီးကိုပို့ပေးထားတယ်ဟာတာလေးနဲ့ပို့ပေးထားတယ်ဟုတ်ပါအဲ့တော့ဒီနေ့ကလည်းဒါ collider တွေကနိုင်ဖြစ်မယ်ဆိုတာဟုတ်တယ်ဟုတ်ကဲ့ပါနောက်ဆုံးကိုရိုက်တဲ့ character လေးနဲ့ဒါလေးနဲ့ထိမိနေအောင်ပြည့်တဲ့လဲကိုနည်းနည်းဟိုပြန်ပြီးတော့တတိထားမိလောက်နောက်ပြီးတော့producer ဘက်ကလည်းဝင်းညံတာပါကိုလေးပါဝင်ထားတဲ့ကားလေးမှာပါကိုလေးဒီလိုဝတ်ထားပါလားဒီလိုလေးနဲ့ပြုတ်ဆောင်ထားတယ်ဆိုတော့ဒါပါဝင်အားဖြည့်တဲ့သဘောပါပဲကျွန်တော်ဘာမှမရှိဘူยาซอยี้อ่ะเนเนเลปูပြီးတော့မှတ်ရလဲလွယ်တယ်ဗောနော်နောက်ပြီးတော့ဇလန်းနဲ့လည်းပူပြီးတော့လိုက်တယ်ဗောနောက်ပြီးတော့ဟိုပရိသတ်ဟိုစီကိုတိုက်ရိုက်ဗောနော်မှတ်ပြီးလွယ်တယ်တိုက်တယ်လေးမလို့ပြောင်းလိုက်တာနောက်တစ်ခုကကြတော့တချင်းစာသားထဲမှာလည်းသူကဒီยาซอပါတဲ့ခါကြတော့ยาซอยี้ဖြစ်သွားတာဟုတ်ကဲ့ပါဒီဇက်ကောင်လေးကတော့ကုတုံးနဲ့လည်းအဲလိုက်တယ်ဗောနော်ဆိုတော့ကျွန်တော်တို့ဇက်ကားကိုကျွန်တော်တို့ဒီကားလေးကတော့เนเนလေးနလတလခွဲအတွင်းမှာအာချင်းစီစဉ်ရတဲ့ဇက်ကားလေးဖြစ်ပါတယ်။ဒါပေမဲ့မထင်မလောက်အောင်ကိုကျွန်တော်တို့ဒီဟိုဇက်ကားလေးကကျွန်တော်တို့အဝင်ငွေကြဖြစ်တဲ့ကားလေးတော့နဲ့လဲလိုက်ဖက်သွားတယ်နော်။ဒါလေးကတော့မတည့်ဘူး။ဒီကြားရလာတဲ့လူပညာရှင်တွေမောင်မားတွေပြည်သက်တွေစာလုံးတွေအတိုင်းပိုင်းတွေမောင်မားတွေအားလုံးအားလုံးကျေးဇူးများတင်ပါတယ်ကျွန်တော်တို့ဒီရာသီဥတုသားကိုအချိန်ပေးပြီးတော့လည်းကြည့်ရှုအားပေးရတဲ့အတွက်အများကြီးဝမ်းသာပေးပါတယ်ခင်ဗျာလူမျိုးဒီရာသီကာဟာဒီကြားဟာပါဆက်လို့ဒီကားမှာဖလော့ဒီရောနောက်ပြီးတော့ဒီဇက်ကျိုးရောနောက်ပါဝင်တဲ့ဟိုသိဆောင်တွေအကုန်လုံးပါတော့ကဲဒီပြောရှင်ရှင်နဲ့ကျူးစာပြီးတော့အားလုံးသိဆောင်ကြရတယ်ပြည်သက်ကြီးရဲ့ကမှာအဲလိုကျူးစာထားတဲ့စေတနာတွေအားလုံးဝင်ရမယ်လို့ထင်ပါတယ်ကျွန်တော်လူပညာရှင်ကိုနေတို့မောင်လေးကဒီကိုမမရယ်အားလုံးကျူးစာပြီးတော့တက္ကသိုလ်ကလေးကိုချစ်လို့တက္ကသိုလ်အားလုံးလည်းတရှိအောင်ကြောက်လို့ဖြစ်ခေါ်ချင်ပါတယ်အသားနဲ့ဥပမာပြောကြတော့ဒီကပါလာပါရှင်